ချဲ့ပြတဲ့လောကကြီးကိုကျင်းမြောင်းတဲ့အမြင်နဲ့ကြည့်ရင်ကျဉ်ကျဉ်လေးပဲမြင်ရမှာပေါ့ကို့အမြင်ကျဉ်ကျဉ်လေးနဲ့လောကကြီးကိုမဝေဖန်ပါနဲ့ကို့ရဲ့အမြင်ကိုသာအရင်ဝေဖန်ကြည့်ပါအတိညာဟာအမြင်ကိုရောက်လေလေအမြင်ဟာကျဲလေလေဖြစ်ပါတယ်အမြင်ကျဲလေလေအမှန်မြင်လေလေဖြစ်ပါတယ်အမြင်ရောက်လေအမြင်ကျဲလေအမြင်ကျဲလေအမှန်မြင်လေအမှန်မြင်လေအမြင့်ရောက်လေဖြစ်ပါတယ်